ဒီကနေ့နှုတ်ကပတ်တော်ဟောပြောဖို့ရဲ့အတွက်ရွေးချယ်ထားခေါင်းစဉ်ကတော့ focus လို့မိပေးထားပါတယ်ခေါင်းစဉ်လေးတစ်ချက်ကြည့်အောင် focus ကျမတို့เนาะအသက်ကြီးလာတာနဲ့အမျှကျမတို့မှာကိစ္စအများမြောင်လူတို့ပေါင်းစုမြန်မာစကားပုံရှိတဲ့အတိုင်းเนาะလှုပ်ရှားတွေကအရင်များတာဖြစ်တယ်ငယ်တုန်းမှာတော့တိတ်အေးမကြည့်ဘူးเนาะအိမ်ရှိမယ်ကျောင်းရှိမယ်တိတ်လဲအိမ်မှာဆိုလဲပူပင်စရာတိတ်မရှိဘူးမိဘအကုန်လှုပ်ပြီးတယ်ကျောင်းဆိုလဲကျောင်းမှာเนาะစားလေးပါလေးနည်းနည်းပပလှုပ်ပြီးပြီးပြီဒါပေမဲ့အသက်ကြီးလာတာနဲ့အမျှကျမတို့မှာလှုပ်ရှားတွေကအရင်များတာပဲအလုံးလှုပ်ရတယ်စင်ကာပူမှာနေရဆိုရှင်အလုံးလှုပ်ရတယ်အလုံးတစ်ဖက်နဲ့ကျမတို့ကျောင်းတက်ခြင်းနဲ့ဆိုပြီးပြီးတော့ကျောင်းတက်ရတယ်အဲ့ဒီဟာနှစ်ခုအတေမဟုတ်ပဲနဲ့နော်မိသားစုဆိုတာရှိသေးတယ်နောက်မှာကိုဝိညာဉ်ရေးရတော့အာဖြစ်တော့၎င်းနော်ဝိကြီးအာဖြစ်တော့၎င်းမိခိုးနေတယ်မိသားစုဆိုတာရှိသေးတယ်အဲ့ဒါအပြင်ကိုရဲ့ကိုပိုင် relationship တွေကရှိသေးတယ် friendship ရှိမယ်နော် relationship တွေရှိမျိုးစုံရှိတာဖြစ်တယ်ဆိုတော့အဲ့ဒီအရာတွေအားလုံးကိုကျမတို့ကအာယုံကဖြန့်ကျက်ထားရတာအာယုံတစ်ခုတည်းကိုစိုက်လိုက်တယ်ဆိုလို့ရှိရင် focus ကအဲ့ဒီတစ်ခုမှထားလိုက်တယ်ဆိုလို့ရှိရင်ကျမတို့မှာ stress အရင်များနော်ဥမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်ကျမတို့အလုတ်လုတ်တဲ့အခါမှာအလုတ်လုတ်တာတော့ဟုတ်တယ်ဒါပေမဲ့အဲ့ဒီအလုတ်ကိုအရင် focus ထားလိုက်တာငွေရေးကြီးရေနော်ငါမိသားစုကိုကျွေးရမယ်ဆိုတဲ့ focus ကအရင်ကြီးလွန်းသွားတဲ့အခါမှာဆိုလို့ရှိရင်အဲ့ဒါပဲမြင်တော့တဲ့အတွက်ကျန်တဲ့အရာမမြင်တော့ဘူးဖခင်ရဲ့ကောင်းကြီးတွေလည်းမမြင်တော့ဘူးငါမှာတပြိဟာတွေငါ့ကိုပေးထားတဲ့မိသားစုရှိတယ်ငါ့အတွက်အလုတ်အကင်ဖခင်ပြင်ဆင်ပေးထားတဲ့ဆိုတဲ့ဟာတွေကိုမမြင်နိုင်တော့ဘဲနဲ့တစ်ခုတည်းကို focus လုပ်တဲ့အခါမှာကျမတို့အတွက်ဘာအတွက်နေ့စဉ်အသက်ရှင်နေရတာလဲလို့မေးလောက်တဲ့အထီးကျမတို့မှာ question ဖြစ်လာတယ်။ပြင်းမှန်းခြင်းတွေဖြစ်လာတယ်။နောက်ကျမတို့တစ်ခါတစ်ခါမှာဖះနဲ့ပြန်အချင်းယူပြီးငါ့ကိုဖះကဒီလောကအမှာဘာအတွက်ထားတာလဲဆိုတဲ့အရာကိုကျမတို့ align ပြန်လုပ်ဖို့ပြန်ချိန်ဆဖို့အရေးကြီးတာဖြစ်တယ်။ Amen ။ဆိုတော့ဒီနေ့တရားဟောချက်ရဲ့အခြေခံကြမ်းချက်ကတော့ကျမဆရာပြောတဲ့အတိုင်းเนาะဒီတောလေရာချက်အခန်းကြီး73နဲ့74ကိုကျွန်မအခြေခံထားတာဖြစ်တယ်မိဆွေတို့အိမ်ပြန်ရောက်တယ်ဆိုတော့အဲ့ဒီအရာလေးကိုပြန်ဖတ်ပါတရားတောလေရာချက်အခန်းကြီး73နဲ့74ဖြစ်တယ်တင့်မှာတင့်ကိုဘုရားကစကားပြောมาဖြစ်တယ်เนาะဆိုတော့တောလေရာချက်အခန်းကြီး73အငယ်1ကနေ3ကိုကျွန်မတို့ဖတ်ရအောင်အတူတကွဖတ်ရအောင်เนาะတဖန်ထာဝရဘုရားသည်မောရှေအားမိန့်တော်မူသည်ကဣသရေလအမျိုးသားတို့အားငါပေးသောခါနန်ပြည်ကိုစူးစမ်းစေခြင်းကအမျိုးအနွယ်အသီးသီးတဲကအဆွေအမျိုးတကြီးဖြစ်တော်သူတည်းမျိုးတယောက်စီရွေးကောက်၍ဆေလွတ်လောဟုထာဝရဘုရားမှားထားတော်မူသည့်အတိုင်းမောရှေသည်လူတို့ကိုပါရန်တော်ကဆေလွတ်လေ၏ဆေလွတ်တော်သူအပေါင်းတို့သည်ဣသရေလအမျိုး၌အကဲအမှုဖြစ်ကြ၏လူမျိုးတစ်မျိုးကိုခေါင်းဆောင်တယောက်ရွေးပြီးဖျားပြေးပေးမဲ့ခါနန်ပြည်ကိုဘယ်လိုမျိုးလဲခါနန်ပြည်ဆိုတာကဘယ်လိုမျိုးလဲဆိုတာကိုဖျားကသွားကြည့်ခိုင်းတာနော်ပြည်သူပြည်သားတွေကနဲလားများလားအဲ့ဒီပြည်မှာဘာတွေရှိလဲဘယ်လိုအသီးနှံတွေတီးလဲအဲ့ဒီလူတွေကအင်အားကြီးလားအဲ့ဒီမျိုးကဘာနဲ့တိဆောက်ထားတာလဲတဲနဲ့တိဆောက်ထားလားခိုင်ခန့်သောမျိုးဖြစ်လားဆိုပြီးဖျားကသူ့ရဲ့ပေးမဲ့ပြည်ကိုသူကလှစ်ဟပြလိုက်တာနော်ဒီဣသရေလလူမျိုးတွေကိုငါဘယ်လိုဟာကိုပေးမယ်ဆိုတာကိုသူကပြလိုက်တာဖြစ်တယ်နော်တောလေရာချက်အခန်းကြီး73အငယ်29 29မှာအဲ့ဒီသွားကြည့်တဲ့လူတွေကပြန်လာပြီးတော့ဘာဆက်ပြောလဲဆိုတော့နော်မောရှေအားလေတဲ့အကျွန်ုပ်တို့ဒီကိုရောဆီလွတ်တော်ပြည်သို့ရောက်ခဲ့ပါပြီအကယ်စင်စစ်ထိုးပြည်ဒီနို့နှင့်ပြားရည်စီးသောပြည်ဖြစ်ပါ၏ဤအသီးတို့ကထိုပြည်၌တည်သောအသည်ဖြစ်ပါ၏တို့ရာတွင်ပြည်သူပြည်သားတို့သည်အားကြီးပါ၏ခိုင်ခန့်သောမြို့ကြီးနှင့်နေကြပါ၏ထိုမြမကအာနကအမျိုးသားတို့ကိုလည်းမြင်ရပါ၏အာမလက်အမျိုးသားတို့သည်တောင်ပိုင်း၌၎င်းဟိတိလူယေဘတိလူအာမောရိလူတို့သည်တောင်ရိုးပေါ်၌၎င်းခါနနိလူတို့သည်ပင်လယ်နားယော်ဒန်မြစ်နား၌၎င်းနေကြပါသည်ဟုပြောလျှောက်ဆိုကြ၏တဲ့သူတို့ခါနန်ပြည်ကိုသွားကြည့်ပြီးတော့မြင်တဲ့အတိုင်းသူတို့ကပြန်ပြောတယ်လူတွေကိုသူတို့မြင်တဲ့အတိုင်းခါနန်ပြည်မြင်တဲ့အတိုင်းခါနန်ပြည်ရဲ့အရှိအတိုင်းပေါ့နော်အဲ့ဒီအရာကိုပြန်ပြောတယ်ဖះမြင်စီလိုတဲ့အတိုင်းသွားကြည့်ပြီးတဲ့အခါမှာသူတို့ပြန်ပြောတဲ့အရာကခါနန်ပြည်ရဲ့အရှိအတိုင်းကိုပြောတဲ့အခါမှာဘာတွေပဲလဲအကုန်အကောင်းကြီးပဲနော်ပြမျိုးနဲ့နို့နဲ့ပြားရည်စီးတဲ့ပြည်ဖြစ်တယ်တဲ့အဲ့ဒီပြည်ကအသီးတွေကအကြီးပဲနော်သူတို့မနိုင်လုံးလို့တောင်မှလူနှစ်ယောက်ထမ်းပြီးစပြစ်သီးကြီးကိုနော်ဘလို့စားမလဲဆိုတော့စဉ်းစားကြည့်အောင်စပြစ်သီးကြီးကိုလူနှစ်ယောက်နဲ့ထမ်းပြီးတော့လာတာကောင်းတဲ့ပြည်ဖြစ်တယ်တဲ့မြို့ပင်လယ်နားမှာလည်းရှိတယ်တဲ့ပင်လယ်နားဆိုတော့သူတို့လောက်ကိုက်စားတော့ဖို့အရင်စင်ပြေပါနော်အဲ့ဒါတွေအကုန်အကောင်းကြီးပဲပြောတယ်အဲ့လိုအကောင်းကြီးပြောတဲ့အခါမှာကာလတ်ကဘာဆက်ပြောလဲဆိုတော့နော်အခန်းအငယ်30မှာကာလတ်ကလည်းချက်ချင်းချီသွား၍ထိုးပြည်ကိုတင်းယူကြဆိုအောင်နိုင်ကောင်းသည်ဟုဆို၍မောရှိရှိမှလူများတို့ကိုငိမ့်စီရဲ့အရှိအတိုင်းဖျားပြောတဲ့အတိုင်းမြင်တဲ့အခါမှာတော့ဒါငါအတွက်ဆိုပြီးတော့ကာလတ်ကချက်ချင်းယူပလိုက်တာ
ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့ကြံတဲ့လူတွေကကြတော့ဘာကို focus လုပ်လိုက်လဲဆိုတော့အငယ်31ကနေပြီး33ပြန်ဖတ်ရအောင်နော်ထိုးနေအတူသူနဲ့အတူလိုက်သွားသောသူတို့ကတဲ့ထိုးပြီးသူတို့ကိုငါတို့မတိုက်နိုင်သူတို့ဒီငါတို့ထက်သာ၍အာကြီးကြသည်ဟု၍၎င်းငါတို့သွား၍စူးစမ်းသောပြည်သည်မိမိသားတို့ကိုဖျက်ဆီးတတ်၏ငါတို့တွေ့မြင်သောပြည်သူအပေါင်းတို့သည်လည်းအလွန်အယက်မြင့်ကြ၏ကိုကြီးသောလူအမျိုးနေအာနကအမျိုးနယ်ဖြစ်၍အလွန်ကြီးမားသောသူတို့ကိုလည်းမြင်ခဲ့ကြပြီသူတို့ရှေ့မှာငါတို့သည်ကိုအထင်တိုင်းနှံကောင်ကဲ့သို့ဖြစ်ကြ၏သူတို့အထင်သည်လည်းထိုသို့ဖြစ်ကြသည်ဟု၍၎င်းမိမိတို့စူးစမ်းပြီတော်ပြီကိုဣတရီလာအမျိုးသားတို့အားမကောင်းသောတည်င်းကိုကြားပြောကြလေ၏တဲ့နော်သူတို့အနာကလူတွေအရန်အားကြီးလွန်းနေဆိုတဲ့အရာကိုသူတို့က focus လုပ်လိုက်တဲ့အခါမှာခဏတုန်းကခါနန်ပြီအရန်ကောင်းတာကိုမေ့သွားတာခါနန်ပြီအရန်ကောင်းတယ်ဆိုတဲ့ဟာကိုမေ့ပြီးတော့အာငါတို့ကတော့သူတို့ရှေ့မှာတော့နှံကောင်ကဲသူဖြစ်မှာပဲသူတို့ကအရန်အားကြီးတာသူတို့အရန်အားကြီးလို့ငါတို့ကလည်းအထင်သေးမှာပဲငါတို့တိုက်နိုင်မှာမဟုတ်ဘူးဆိုတဲ့ဆန့်ကျင်ဘက်ကြီးကိုသူတို့ယူပလိုက်တာဘာလို့လဲဆိုတော့သူတို့ရဲ့ focus ကခါနန်ပြည်ကလူတွေကအားကြီးတယ်ဆိုတဲ့အရာကို focus လုံလုံးတဲ့အခါမှာဖျားမြင်စီတဲ့အတိုင်းသူတို့မမြင်နိုင်တော့တာဖြစ်တယ်။ဒါကြောင့်မို့ကျွန်မတို့နော်အသက်ရှင်တဲ့အခါမှာကျွန်မတို့ရဲ့နေ့စဉ်တူကအသက်တာမှာလေအဲ့လိုပဲပြဿနာတစ်ခုကိုကျွန်တော်တို့ focus လုပ်လိုက်လုံးတဲ့အခါမှာဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဆူတောင်းတဲ့အရာတစ်ခုကိုအရင် focus လုပ်လိုက်လုံးတဲ့အခါမှာဖျားပေးထားတဲ့ကောင်းကြီးမင်္ဂလာမြောက်များစွာရှိတဲ့ဟာတွေကိုကျွန်တော်တို့မမြင်တော့ဘူးဒီပြဿနာကိုပဲကျွန်တော်တို့ focus လုပ်ပြီးဝမ်းနေလုံးသွားတာเนาะအဲ့ဒီဆူတောင်းတဲ့အခါမှာဥမာเนาะကျွန်တော်တို့မြန်မာပြည်မှာရှိတဲ့မိသားစုတွေအတွက်ကိုဆူတောင်းတာဆူတောင်းမှုဖျားကကျမတို့ကိုအခွင့်ပေးထားတာဖြစ်တယ်ဆူတောင်းအောင်မှာဖြစ်တယ်ဒါပေမဲ့အဲ့ဒီအရာကိုအရန် focus လုပ်ပြီးတော့ဟာမိသားစုအရန်စိတ်ပူတယ်ငါဘာမှမလုပ်ပေးနိုင်ဘူးငါရဲ့ကွယ်ကားအောက်မှာမရှိဘူးဆိုတော့ပူပန်လွန်းချင်းကအားကြီးသွားတဲ့အခါမှာဖျားရဲ့အကွယ်အကာရှိတယ်ဖျားရဲ့အသွေးတော်နဲ့လွှမ်းခြုံထားတယ်ဖျားကနေ့အချိန်မှာရောညအချိန်မှာရောအိပ်ပျော်ငိုက်မိခြင်းမရှိစောင့်ရှောက်နေတယ်ဆိုတဲ့အရာကိုကျမတို့ကမေ့သွားတတ်တယ်အဲ့ဒီအခါမှာကျမတို့ရဲ့စိုးရိမ်ပူပန်ခြင်းကအာကြီးလွန်းတဲ့အခါမှာဘုရားရဲ့ကောင်းကြီးမင်္ဂလာတွေကိုမမြင်တော့ဘဲနဲ့စိုးရိမ်ပူပန်ခြင်းနဲ့အသက်ရှင်ရတဲ့ဘဝဖြစ်သွားတတ်တယ်။ဒါကြောင့်မို့ကျမတို့ရဲ့အမြင်ကဘုရားရဲ့အမြင်နဲ့တူဖို့ဘုရားမြင်စေတကယ်သို့မြင်ဖို့ဟာကအရေးကြီးဆုံးအချက်ဖြစ်တယ်။အာမင်။နောက်တစ်ချက်ကဘာလဲဆိုတော့နော်ကျမတို့ကလွယ်လွယ်နဲ့လက်လျှော့ပြီး complain အရန်တတ်တယ်။ဟုတ်လားမသိဘူးနော်။ကျမတို့တောလေရအကျန်အခန်းကြီး14မှာအဲ့ဒီအကြောင်းအရာကိုပြောမှာဖြစ်တယ်။ဒါပေမဲ့ကျမတို့အသက်တာမှာနော်တခုခုဆိုထစ်ကနေဆိုအဲကွန်ပလိန်တက်တက်တဲ့အချင်းကစင်ကာပူမှာနေလို့ပဲလာပါလားတော့မသိဘူး။အရန်ရှိတယ်နော်။ထစ်ကနေဆိုအာမကြိုက်ဘူး။အဲ့လိုမျိုးလေနော်။ဖက်ကနေဆိုပြန်ပြောလိုက်ဖို့ဟာကဝင်မလေးဘူးပေါ့နော်။ဆိုတော့တောလေရအကျန်အခန်းကြီး14အငယ်1ကနေ4ကိုကြည့်အောင်။သူတို့လည်းကျမတို့လိုပဲ။ထိုအခါပရိသတ်အပေါင်းတို့သည်အတန်ကိုလွှင့်၍မိတန်းသဖြင့်တညလုံးငိုကြွေးကြ၏တဲ့။ဣသရေလအမျိုးသားအပရိသတ်အပေါင်းတို့သည်မောရှေနှင့်အာယုန်ကိုအပြစ်တင်သောစကားနှင့်မိတန်းလျက်ငါတို့သည်အကုရုပြည်၌မတည်ပါလေ။ဤတော၌မတည်ပါလေ။ငါတို့သည်ဓာဖြင့်တည်၍တားမရတို့သည်ရန်သူလက်သို့ရောက်စီခြင်းကထာဝရဘုရားသည်အဘယ်ကြောင့်ငါတို့ကိုဤရက်သို့ဆောင်ခဲ့တော်မူသည်နည်းအကုရုပြည်သို့ပြန်ကောင်းသည်မဟုတ်လောဟုမောရှင်နှင့်အာယုံအားဆိုပြီးမှတဖန်လူတစ်စုံတစ်ယောက်ကိုချီးမြှောက်၍အကုရုပြည်သို့ပြန်ချဆိုဟုတယောက်ကိုတယောက်ဆိုကြ၏အခက်အခဲလို့ထင်လိုက်တာနဲ့ complain တန်းတက်တာနော်ဖယားကိုလည်းအာမနာဘူးသူတို့ကိုအကုရုပြည်ကနေခက်ခက်ခဲခဲကဲထုတ်ခဲ့တဲ့မောရှင်ကိုလည်းအာမနာဘူးတခါတည်း complain တက်တာပြစ်တည်ရှုံချတာအဲ့တော့ကလေးကနော်သူတို့ဟာသူတို့လူစုပြီးတော့အာနာသိမ့်မှုကြံစီတာမောရှိဦးနော်သူတို့ကိုကယ်ခဲ့တဲ့ဖះကိုအာမနာတဲ့အဖြစ်မောရှိကိုကယ်နှုတ်ခဲ့တဲ့လူကိုလည်းပြစ်တင်ပြီးတော့အာယုံနဲ့မောရှိကသူတို့ဝိမာရှေ့မှာပြပြဝိပြီးတော့နေရတာသူတို့ကအပြစ်တင်ပြီးတော့ရှုံချပြီးတော့အာနာတန်းသိမ့်ချင်တာအဲ့ဒီနေရာမှာနော်ဖះကမောရှိကိုဓာတ်ရိုက်ပြောပြီးတော့မောရှိကဒီလူမျိုး12မျိုးရဲ့ခေါင်းဆောင်တက်ရောက်ချင်းစီကိုသူကရွေးနှုတ်တာဖြစ်တယ်ဖျားခိုင်းတာဖြစ်တယ်ပေးမာကဖျားဖြစ်တယ်လူကိုရွေးတာကမောရှိဖြစ်တယ်ဒါပေမဲ့ဣတရီလကျန်တဲ့အမျိုးသားတွေကယုံနာကဘသူ့ကိုယုံလဲဆိုတော့အဲ့ဒီသူတို့ဘေးမှာမကောင်းဘူးလို့ပြောတဲ့ဒီခါနဲ့ဖျားပေးမဲ့ခါနဲ့ပြီးကမကောင်းဘူးလို့ပြောတဲ့ဘေးနားမှာရှိတဲ့လူတွေရဲ့စကားကိုသူတို့ကသွားယုံတာဖြစ်တယ်ဆိုတဲ့အခါမှာသူတို့ရဲ့မကောင်းတဲ့အကြောင်းအရာကိုတစ်ချိန်လုံးကျမတို့ရဲ့ဘေးနားမှာလည်းပြောနေတဲ့လူတချို့ရှိနိုင်တယ်အဲ့ဒီလူတွေကိုကျမတို့ကတတိထားရမှာဖြစ်တယ်။ဖះကကိုယ့်ကိုဘာပြောလဲ
ဖခင်ကကျမတို့ကိုနော်စကားပြောတဲ့အခါမှာဖခင်စကားပြောတဲ့အရာမျိုးစုံရှိနိုင်တယ်နော်ကျမ်းစာဖတ်ခြင်းအားဖြင့်ပြောနိုင်တယ်အခြေအနေအရာအားဖြင့်ပြောနိုင်တယ်ဖခင်ကကျမတို့ကိုလှစ်ပြလိုက်ပြီဖခင်ကကျမတို့ကိုစကားပြောလိုက်ပြီဆိုအဲ့ဒီအရာကိုအပိုင်သိမ့်မှုဖြစ်တယ်အဲ့ဒီအရာကိုကျမတို့စိတ်ထဲမှာအမြဲတမ်းအမြင့်တွယ်နေမှုဖြစ်တယ်ဆရာကတရားဟောတဲ့အခါမှာတနင်္ဂနွေနေ့ तू ကတရားဟောလိုက်မှာတနင်္လာနေ့တောက်ကြတနင်္လာစနေနေ့တိုင်းတရားမဟောနိုင်ဘူးเนาะဆိုတော့အဲ့ဒီဟောလိုက်ပြီးပြီဆိုတဲ့အရာကိုကျမတို့ကအပိုင်သိမ့်လိုက်ထားဖို့အရေးကြီးတာဖြစ်တယ်ဒါပေမဲ့ကျမတို့အာမင်ဒါပေမဲ့ကျမတို့နေ့တူဝါမှာကြတော့ကျမတို့အသက်ရှင်နေတဲ့အချိန်မှာဘေးပတ်ဝန်းကျင်မှာလူများစွာရှိနေတယ်အဲ့ဒီသူတွေကအဲ့ဒီလောက်ဖျားပေးတဲ့ယူပါယုံတွေကိုသူတို့ရထားတာဖြစ်နိုင်တယ်ရထားခြင်းမှလည်းရထားနိုင်တယ်ယုံကြည်သူဟုတ်နိုင်တယ်ယုံကြည်သူမဟုတ်တဲ့အားမကြီးတဲ့ယုံကြည်သူလည်းဖြစ်နိုင်တယ်ဆိုတော့သူတို့ပြောတဲ့စကားတွေကကျမတို့ကို impact အများကြီးရှိတယ်အဲ့ဒီအရာကိုကျမတို့အမြဲတမ်းနော် negativity ကိုကျမတို့အမြဲတမ်းနေ့တူဝါမှာကြားနေတဲ့အခါမှာဖျားပြောတဲ့စကားကိုမေ့သွားတယ်မောရှိပြောတဲ့စကားကိုမေ့သွားပြီးတော့ကျမတို့ရဲ့အသက်တာက negativeness နော်လွှမ်းမိုးပြီးတော့နော်မကောင်းတဲ့အရာတွေမကောင်းတဲ့အရာတွေပဲမြင်နေပြီးတော့ဖျားပြောတဲ့အရာကိုမမှတ်မိတော့ဘဲနဲ့ complain တက်တဲ့အသက်တာညှဉ်းညူမိတဲ့အသက်တာပြစ်တင်ရှုံချတတ်တဲ့အသက်တာမဖြစ်ဖို့ကျမတို့ရဲ့အမြင်အာရုံကိုအမြဲတမ်းဖျားနဲ့ပြန်တက်မှတ်ဖို့အရေးကြီးတာဖြစ်တယ်အာမင်ဆိုတော့နော်အဲ့ဒါကတစ်ချက်နော်နောက်တစ်ခုကကျမတို့ကဘာလဲဆိုတော့အောင်မြင်ချင်ကြတယ်လူတိုင်းကအောင်မြင်ချင်ကြတယ်ဒါပေမဲ့လို့ကျမတို့ကလုံးဝတီးမခံနိုင်ဘူးခဏအောင်ကပြောလို့အများနဲ့ complain တက်ချင်တာကျမဒီမှာရေးထားတဲ့အရာပါရှိလဲဆိုတော့ success is a process not an event နော်ကျမတို့အောင်မြင်ချင်တယ်ဆိုလို့ရှိရင်အဲ့ဒါက process ဖြစ်တယ်ကြော်ဖြတ်ရတဲ့အရာတွေအများကြီးရှိတယ်တခဏချင်းဝုန်းကနေအောင်မြင်တာရှားပါတယ်နော်ကျမတို့အဆောင်ဝဲတစ်ခုအောင်မြင်နေဆိုပေမဲ့ဥပမာပေးရအောင်နော်ဆောင်ဝဲတစ်ခုကျမတို့အတန်းတစ်ခုအောင်မြင်နေဆောင်ဝဲတစ်ခုအောင်မြင်နေဆိုတစ်နှစ်ပတ်လုံးကျမတို့စူးစမ်းရတာတစ်နှစ်ပတ်လုံးအเจ้าမသွားချင်းလဲထပြီးเจ้าသွားရတယ်စာမချက်ချင်းလဲเจ้าစာတွေကိုလေ့လာရတယ်အဲ့ဒါပြီးဆောင်ဝဲဖြေပြီးမှပဲကျမတို့ကအဲ့ဒီအတန်းအောင်မြင်နေဆိုတဲ့အရာဖြစ်လာတာဖြစ်တယ်ဝုန်းတိုင်းဆိုပြီးဒီကနေ့အတန်းတက်နောက်နေ့မှာ certificate မပေးဘူးနော်ဆိုတော့ကျမတို့ဖြတ်တန်းရတဲ့အရာတွေအများကြီးရှိတာဖြစ်တယ်အဲ့ဒီအရာတွေဖြတ်တန်းပြီးမှပဲကျမတို့အထဲမှာအောင်မြင်ခြင်းဆိုတာရလာတာဖြစ်တယ်အာမင်ဒါကြောင့်မို့ကျမတို့အောင်မြင်ခြင်းနဲ့ဆိုရင်ဖြတ်တန်းရမယ့်အရာတစ်ခုခုတော့ပေးဆက်ရတဲ့အရာတွေရှိတာဖြစ်တယ်ဆိုတော့ ဣသရေလလူမျိုးတွေလည်းအဲ့လိုပဲခဏငါဆရာဖတ်သွားတဲ့ဂျမ်းချက်လိုပဲနော် तू ကဣသရေလလူမျိုးတွေငိုကြွေးတဲ့အတန်ကိုအဂရုပြည်မှာသူတို့နှိပ်စက်ခံရတဲ့ဂျုံဘဝမှာယက်တိရတာရမ်းခတ်ခဲလို့တဲ့အရာကိုနှိပ်စက်ခံရတဲ့အရာကိုဖျားစီမှာငိုကြွေးအော်ခွစ်တဲ့အခါမှာဖျားကြားပြီးမောရှိကိုနော်ချုံပုတ်ထဲမှာသွားပြောပြီးတော့မှဣသရေလလူမျိုးတွေကိုကယ်နှုတ်ခဲ့တဲ့အရာဖြစ်တယ်သူတို့ပြောလို့ဖျားကကယ်နှုတ်တာနော်ဒါပေမဲ့လို့ဣသရေလလူမျိုးတွေကိုအဂရုပြည်ကနေခါနန်ပြည်ကိုပို့တဲ့ process တော့ရှိမှာပေါ့အဂရုပြည်ကနေဝုန်းတိုင်းဆိုခါနန်ပြည်ကိုခေါ်ချီဆောင်ခြင်းနဲ့ခေါ်သွားလို့တော့မရဘူးလीနော်ဆိုတော့အဲ့ဒီကြားထဲမှာတိုးထဲမှာဖြတ်တန်းရတဲ့အချိန်မှာသူတို့ complain တက်တာတွေရံများလုံးတာလွမြောက်တော့လွမြောက်ချင်တယ်ဒါပေမဲ့ complain တက်တဲ့အရာတွေဂရီတော်ပြည်ကိုသွားတဲ့တလျှောက်မှာသူတို့ complain တက်တဲ့အရာတွေများလုံးတယ်အောင်မြင်ခြင်းရဲ့ကြားထဲမှာရှိတဲ့အောင်မြင် point A ကနေ point B ကိုသွားတဲ့ကြားထဲမှာကြော်လွှားရတဲ့အရာတွေသူတို့ကမခံနိုင်မင်းနဲ့ complain တက်တာရံများလုံးတယ်အဲ့တော့เนาะကျမတို့အာကဘာမှာအရန်သုံးပြတဲ့ဆရာမကြီး Joyce Meyer ရှိတယ်။ तू อ่ะဆူတောင်းရင်ဘာပြောလဲဆိုတော့เนาะဆူတောင်းရင်ကြည်ပြီးဆူတောင်းတော့တဲ့။ဘာလို့လဲဆိုတော့တဲ့။သူ့ရဲ့အမျိုးသားက तू နဲ့မယူခင်တော့ကဆူတောင်းတာတဲ့။သူ့အားဖြင့်เนี่ยအမျိုးသမီး तू ယူတဲ့အမျိုးသမီးကပေါ့เนาะသူ့အားဖြင့်ပြောင်းလဲတော့ तू ဖြစ်ဖို့ तू อ่ะဆူတောင်းနေတယ်။အဲ့လိုဆူတောင်းတဲ့အခါမှာအာဆရာ Dave ပေါ့เนาะသူ့ရဲ့နေရာ Dave ဆိုတာဖြစ်တယ်။ तू ကJoyce Meyer နဲ့တွေ့ပြီးတော့မှအမင်္ဂလာဆောင်တဲ့အခါမှာ Joyce Meyer ကအစတုန်းကနော်သူ့ရဲ့အသက်တာမှာအခက်ခဲများစွာရှိတဲ့အခါမှာသူ့အဖေကိုယ်တိုင်ကသူ့ကို abuse လုပ်တဲ့ဟာ sexually abuse လုပ်တဲ့ဟာတွေအများကြီးရှိတဲ့အခါမှာသူ့ရဲ့ဘဝအရန်ကြမ်းတမ်းတော့သူကတဖြည်းဖြည်းချင်းဖျားထဲမှာပြောင်းလဲလာတဲ့အသက်တာဆိုတော့ဖြတ်တန်းရတာအရန်များတယ်နော်သူ့အမျိုးသားရဲ့အသက်တာမှာသူ့အားဖြင့်အကြမ်းတမ်းပြီးကြုံတွေ့ရတဲ့အရာတွေသူ့အမျိုးသားစီမှာအများကြီး impact ရှိတဲ့အခါမှာအJoyce Meyer ပြောတယ်ဗောနော်ဆူတောင်းတဲ့အခါမှာကြည်ဆူတောင်းတော့တဲ့သူ့တုံးကငါ့ကိုဆူတောင်းတဲ့ဟာဘယ်လိုဆူတောင်းလဲဆိုတော့ငါအားဖြင့်ငါရဲ့အမျိုးသမီးကပြောင်းလဲဖို့ဖြစ်တယ်လို့ဆူတောင်းတဲ့အခါမှာ तू တော်တော်လေးခံပြီးတော့မှငါပြောင်းလဲလာတာဖြစ်တယ်ဗောနော်ဆိုတော့အဲ့လိုပဲကျမတို့လည်းနော်အိမ်တလုံးကိုလိုချင်တယ်အိမ်အကြီးကြီးကိုလိုချင်လိုက်တာလို့ဆူတောင်းတယ်ဆိုအဲ့ဒီအိမ်တန်ရှင်းလုပ်ဖို့နိုင်ပြီလားနော်ကျမတို့ဆူတောင်းတဲ့အရာတစ်ခုဂျင်းစီတိုင်းမှာနောက်ကပေးရတဲ့အရာလေးရောရှိတယ်ဖျားပေးပြီဆိုပေမဲ့အဲ့ဒီအရာကိုပေးတဲ့အခါမှာအဲ့ဒီကောင်းကြီးကိုပေးတဲ့အခါမှာကျမတို့ရဲ့အသက်တာထဲမှာဖျားပြုပြင်ခြင်းတဲ့အရာလေးတွေဖျားလိုက်လှုပ်ဆောင်ခြင်းတဲ့အရာလေးတွေပါတခါတည်းဖျားကကျမတို့လက်ထဲမှာထည့်ပေးတာဖြစ်တယ်
နော်ဆိုတော့ဣတိရလူမျိုးတွေလည်းဂတိတော်ပြီးသွားတဲ့လမ်းတစ်လျှောက်မှာနော်ရေခါတယ်ဆိုလို့ရှိရင်ဘုရားကရေကိုခြိုစေလိုက်တာ complaint တက်တာရေခါလို့နဲ့ငါတို့ဒီရေမတော့ရပဲတေးအောင်လုပ်တာလားဆိုတော့တခါ complaint တက်တော့ရေကိုခြိုစေတယ်စားစရာမရှိဘူးငါတို့ဒီတော့ထဲမှာတေးအောင်လုပ်ပြီလားဆိုတော့တခါ complaint တက်တော့မာနမုတ်ကိုချပေးပြန်တယ်အသားစားခြင်းနဲ့လို့ပြောတော့ငုံနေ ਉਹ နော်ကောင်းငင်ကနေချပြလိုက်တာနှကောင်းနဲ့ရှန်ထွက်တဲ့အထိစားခိုင်းတာတလောက်ထိနမိတ်လက္ခဏာတွေပြုတ်နေတာကိုနော်သူက complain တက်တော့ဘာလဲဆိုတော့ငါတို့ဖះဘလောက်ပိုးဆောင်ပေးပြီးပြီလေဖះငါတို့ကိုဘလောက်ထိအာနော်နမိတ်လက္ခဏာတွေပြုတ်ပြီးပြီလေဆိုတဲ့အရာကိုမရည်တွက်ဖဲနဲ့နော်ခဏနေမှဝင်ရတော့မဲ့ခါနန်းပြီနို့နဲ့ပြားရည်စီးတဲ့ပြီးကိုသွားပြီးတော့လစ်ဟပြတာဘလောက်ကောင်းလဲဆိုတာနင်တို့သွားကြည့်လိုက်လို့ပြောတဲ့အချိန်မှတောင်မှသူတို့ကအရန်ကြီးလို့နေဆိုပြီး complain တက်သေးတာဆိုတော့ကောင်းကြီးတွေကိုမမြင်လိုက်တာเนาะနောက်ဆုံးဝင်ငန်းนี่ที่ complaint တက်တော့အဲ့လိုအသက်တာမဖြစ်ဘူးအရောက်ချင်းစီတိုင်းဟိုကောင်းကြီးပေးပါစေအာမင်ဆိုတော့เนาะရ40နေရင်ဂရီတော်ပြီကိုရောက်တော့မှာငါတို့တောင်းတဲ့ဂျုံဘွားကနေဘုရားကလွတ်မြောက်စေတယ်ယေရှုတင်လိုက်တာဆိုပြီးတော့မရှိဘဲနဲ့ထစ်ကနေဆိုပြီးတော့ညှင်းညူတတ်တဲ့အရာဖြစ်တယ်ကျွန်မတို့ရောဘုရားနဲ့သွားတဲ့အခါမှာเนาะဘုရားကကျွန်မတို့ကိုကောင်းကြီးပေးတယ်ဘုရားကကျွန်မတို့ကိုအာဘုရားရဲ့အမှုတော်ထဲမှာအစီခံခွင့်ပေးတယ်ဘုရားကကျွန်မတို့ရဲ့မိသားစုကိုကြွေးမွေးပြုစုနိုင်တဲ့အလုပ်အကိုင်ပေးတယ်ကျွန်မတို့အတွက်ဝင်ငွေကိုပေးတယ်ဝိညာဉ်ရေးရာမှာအစကျွန်မတို့ကိုမြင့်တင်ပေးတယ်အဲ့အရာတွေကိုမမြင်တော့ဘဲနဲ့ဘုရားနဲ့သွားရင်းနဲ့ဒီအရာတွေကိုကောင်းကြီးတွေကိုရတဲ့အခါမှာကောင်းကြီးအနေနဲ့မမြင်တော့ဘဲနဲ့ဝင်လေးနေပြီလားဝင်ပြီနေပြီလားဒါဆိုရင်ကျမတို့ဖះနဲ့ပြန်လဲတက်မှတ်ဖို့အချိန်ဖြစ်တယ်ဖះရဲ့ focus ကဖះကဘယ်အရာကို focus ထားလဲကျမတို့ကိုဒီအချိန်နေဒီနေရာကိုပို့ဆောင်တာဒီအရာကိုဖះပေးတာကကျမတို့အတွက်ကောင်းကြီးမင်္ဂလာဖြစ်တယ်ဆိုပို့ဒါကိုနားလည်ဖို့ရန်အတွက်ပြန်ပြီးတော့ဖះဘက်မှာအားယူဖို့ရန်အတွက်ဖြစ်တယ်နော်အဲ့ဒီ complain တက်ခြင်းကနော်ကျမတို့လောကမှာအခုချိန်ပြောရဆိုလို့ရှိရင် complain တက်တာအရန်လွယ်တယ် feedback တက်တာအရန်လွယ်တယ်လို့ပြောတယ်ဒါပေမဲ့အဲ့ complain တက်တာရဲ့နောက်မှာနော်ခံရတဲ့အရာများစွာရှိတာဖြစ်တယ်နောက်အဲ့အရာကိုကျမတို့ဒီကနေ့မှာပြန်ပြီးနောင်တရကြအောင်ကျေးဇူးတော်မချီးမွမ်းတက်ခြင်းနော်အာကဖះမနှစ်သက်တော့ကျေးဇူးတော်ချီးမွမ်းခြင်းကအရန်ဖះနှစ်သက်တော့အရာဖြစ်တယ်ဒါကြောင့်ဖះရဲ့မျက်မှောက်တော်ထဲကိုဝင်နေဆိုရင်တော့ကျေးဇူးတော်ချီးမွမ်းခြင်းနဲ့တိုင်းကိုဝင်ရတာဖြစ်တယ်နောက်ကျေးဇူးတော်ချီးမွမ်းတက်ဖို့ရန်ဖះအရန်အလိုတော်ရှိတာဖြစ်တယ်တစ်ဖက်မှာလည်းကျေးဇူးတော်မချီးမွမ်းတက်ခြင်းကဖះအလွန်မနှစ်သက်တော့အရာဖြစ်တယ်ဘလောက်ထိလဲဆိုတော့နော်ကျွန်တော်တို့အဲ့ဒီတောလေရာချက်အခန်းကြီး၁၄ကိုပြန်ပြီးတော့ကိုဟါကိုဖတ်ကြည့်ပါကျွန်တော်တော့မဖတ်တော့ဘူးဘာလဲဆိုတော့အဲ့ဒီဣတရီလာလူမျိုးတွေကနော်နောက်အရက်၄၀နေရင်ခါနံပြီနော်ဖះပေးမဲ့ဂတိတော်ပြီကိုဝင်ရတော့မှာဒါပေမဲ့လို့သူတို့ complain တက်ချင်းညှင်းညူချင်းသူတို့ရဲ့မောရှေကိုပြမားချင်းအပြင်သူတို့ဘလောက်ထိစိုးရုပ်သွားလဲဆိုတော့ဝင်ရမဲ့ခါနံပြီမဝင်ရတော့ဘဲနဲ့ရက်တော့တဲ့မှာသူတို့နော်တေရတဲ့ဘဝခါနံပြီဂတိတော်ပြီကိုမရောက်တော့တဲ့အပြင်သူတို့ရဲ့သားဖြစ်နော် generation next generation ကအသက်20အောက် generation ပဲအဲ့ဒီခါနံပြီကိုဝင်ရတာဖြစ်တယ်အဲ့ဒီခါနံပြီကိုဝင်ရတဲ့အခါမှာလဲရှိဆိုမဝင်ရသွားဘူးအဲ့ဒီအသက်20အောက်လူတွေကရက်40ခရီးကိုတရက်ကိုတစ်နှစ်နှုန်းနဲ့ပြန်ပြီးအကျွေးဆက်ပြီးတော့အနှစ်40နေမှာအဲ့ဒီခါနံပြီကိုဝင်ရတာဖြစ်တယ်ဆိုတော့ပြန်စဉ်းစားကြည့်အောင်နော်ကိုယ့်ရဲ့အဲပြတင်ချင်းဖះကိုကျေးဇူးမတင်ချင်းမောရှိကိုပြစ်မှားချင်းအားဖြင့်သူတို့ရဲ့ဆုံးရှုံးခြင်းကများစွာဖြစ်တယ်။ကို generation တောင်မှနှစ်40လောက်အသက်20အရွယ်မှာဝင်ရမဲ့သူကအသက်60မှာနော်ပြန်စဉ်းစားကြည့်နော်အသက်60မှာဖះပေးမဲ့ပြီကိုရတော့တာဖြစ်တယ်။နောက်ကျွန်တော်တို့နောင်တရကြအောင်ဒီခဏလေးမှာ complain တက်ရတာအရန်လွယ်ပါတယ် feedback ပေးရတာအရန်လွယ်ပါတယ်ဒါပေမဲ့လို့ဖះအแทမှာကျေးဇူးတင်တတ်သောနှလုံးသားကမိတ်ဆွေနဲ့ကျွန်ုပ်တို့ရဲ့အသက်တာကိုဒီကနေ့မှာစကားပြောနေတာဖြစ်တယ်အာမင်ခုဟာစပြီကျွန်တော်တို့နော် complain မတက်ကြဆိုနဲ့ဖះကကျွန်တော်တို့ကလောကမှာထားထားတာ complain တက်ဖို့ညှင်းညူဖို့ပြစ်တင်ဖို့ပြစ်တောက်ပြောဖို့မဟုတ်ဘဲနဲ့ဖះကျွန်တော်တို့ကိုဒီလောကမှာဖះရဲ့ပုံတံတန်နဲ့အညီဖန်ဆင်းထားတာကဘာလို့လဲဆိုတော့သူ့ရဲ့ဘုံတော်ထင်ရှားဖို့ဖြစ်တယ်ကျွန်တော်တို့ကဖះရဲ့အလင်းသူအလင်းသားများဖြစ်တယ်ဖះရဲ့ဘုံဖះရဲ့အလင်းကိုတည်ဆောင်တော်သူများဖြစ်တယ်ဖះရဲ့ဘုံဖះရဲ့အလင်းကိုတည်ဆောင်တဲ့သူဖြစ်တယ်ဒါပေမဲ့ကျွန်တော်တို့မှာကိုယ်ပိုင်အလင်းမရှိဘူးနော်
အဲ့ဒါကိုကျွန်တော်တို့ဒီမှာဖြတ်ကြည့်အောင်မာသဲအခန်းကြီး9အငယ်14ကနေ15မှာသင်တို့ဒီတဲ့ဤလောကဤအလင်းဖြစ်ကြ၏တောင်ထိတ်၌တည်သောမြို့ကိုမကွယ်နိုင်စီမီထွန်း၍တောင်စလားအောက်၌ဖုံးထားလိမ့်မည်ရှိအိမ်သူအိမ်သားအပေါင်းတို့ဒီအလင်းကိုရစေခြင်းကစီမီခုံပေါ်မှာတင်ထားလိမ့်ရှိ၏တဲ့အရင်ကသင်ကတော့ဘလောက်ပဲဖိနှိပ်ထားကျွန်တော်ဘလောက်ပဲကြိုးစားကြိုးစားဖိနှိပ်ခြင်းခံရတဲ့အရာတွေ rejection တွေအများကြီးကျွန်တော်တို့အသက်တာမှာရှိနိုင်တယ်ဒါပေမဲ့ဖခင်နဲ့တွားလာတဲ့အခါမှာဖခင်ရဲ့အလင်းထွန်းလင်းတော်သူများဖြစ်လာတဲ့အခါမှာလူတွေကကျမတို့ကိုမြင်နာနဲ့ဟောသူရဲ့အသက်တာတလောက်ကောင်းကြီးခံစားရလားဆိုပြီးတော့မဖုံးအုပ်ထားနိုင်တော့တဲ့အချိန်အထိဖခင်ကကောင်းကြီးပေးနိုင်တာဖြစ်တယ်။အာမင်။ဒါပေမဲ့တော့မာသဲအခန်းကြီး9အငယ်16မှာဆက်ဖတ်ရအောင်။တူကဖတ်ရအောင်။ထိုနည်းတူတဲ့သူတပားတို့သည်တင်တို့ဤကောင်းသောအကျင့်ကိုမြင်၍ကောင်းငင်ပုံ၌ရှိတော်မူသောတင်တို့အဖဤဂုံတော်ကိုချီးမွမ်းစေခြင်းကသူတပားရှေ့၌တင်တို့အလင်းကိုလင်းစေကြလော့။အာမင်။တင်တို့ရဲ့ကောင်းသောအကျင့်ကိုမြင်တဲ့အခါမှာကောင်းခင်ဘုန်းရှင်အဖရဲ့ဂုဏ်တော်ကိုချီးမွမ်းစေဖို့ဖြစ်တယ်တဲ့။အလင်းကိုဒီအတိုင်းကြီးဟုံးနေဆိုပြီးတော့မလင်းခိုင်းဘူးနော်မလင်းနိုင်ဘူးနော်။ကောင်းတဲ့အကျင့်ကိုကျင့်ချင်းကျင့်ချင်းနဲ့မှကျင့်ရင်းကျင့်ရင်းနဲ့မှကျမတို့ချစ်စရာမကောင်းလို့တဲ့သူကိုချစ်တဲ့အခါကျမှဩဒီတယောက်ကဘလို့မလို့သူဒီလောက်ဆိုးတဲ့လူကိုချစ်နိုင်ရတာလေ။ဒီတယောက်ကခွင့်လို့စရာမကောင်းတဲ့လူကိုတလောက်ထိသူ့အပေါ်နောက်ကျောကိုဓာတ်နဲ့ထိုးတာဘာလို့ခွင့်လွတ်နိုင်တာလဲကိုမလုံနိုင်နဲ့လူတွေမလုံနိုင်နဲ့တာမန်လူတွေမလုံနိုင်တော့တဲ့အရာကိုဖခင်ရဲ့ခွန်အားနဲ့လုံနာနိုင်တာနဲ့အခါကြတော့အခါမှာကောင်းသောအကျင့်တွေကိုကျင့်လာတဲ့အခါမှာဘေးနားမှာရှိတဲ့လူတွေကအလင်းကိုမြင်လာတာဖြစ်တယ်အာမင်ဒါကြောင့်မို့လို့ကျမတို့ကနော်ဒီလိုလင်းလာတဲ့ဆိုရင်ကောင်းသောအကျင့်ကိုကျင့်နိုင်မှုဆက်ပြီးတော့เนาะတစ်ခေါက်တော့ခွင့်လွှတ်လိုက်တယ်နောက်တစ်ခေါက်ကျရင်တော့ငါစော်မယ်เนาะဆိုတဲ့အရာမျိုးမဟုတ်ဘဲနဲ့ဆက်ပြီးမီးစာထွန်းတောက်နိုင်ဖို့ဆက်ပြီးမီးနဲ့ဖရားရဲ့အလင်းကိုဆက်ထွန်းလင်းနိုင်ဖို့ကကျမတို့ကဖရားနဲ့အမြဲတမ်းconnection ရှိနေဖို့လိုတယ်။တန်ရှင်းသောဝိညာဉ်တော်ဖရားရဲ့ကူညီမဆခြင်းကိုအမြဲတမ်းရနိုင်ဖို့ရန်အတွက်လိုတယ်။ဒါမှကျမတို့ရဲ့မီးစာကအမြဲတမ်းတောက်လောင်နေမှာဖြစ်တယ်။ဖုရားရဲ့လမ်းပြခြင်းဆုံးမခြင်းကိုလည်းနာခံနိုင်တဲ့အသက်တာဖြစ်ဖို့ကျမတို့ရဲ့နှလုံးသားတွေကိုနူးညံ့ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အဲ့လိုအလင်းထွန်းလင်းပြီးဆိုရင်တော့ celebrity ကျမတို့တော့လောကမှာ celebrity အရန်ပေါ့ celebrity ဖြစ်ဖို့ကျမတို့ကြော်ကြားဖို့မဟုတ်ဘူး။အဲ့လိုအလင်းထွန်းလင်းစီတာကြော်ကြားစီတာကဘာလဲဆိုတော့အထက်မှာရှိတဲ့ဖုရားရဲ့ဘုန်းတော်သာ၍ကြီးမားဖို့ရန်အတွက်ကိုဖြစ်တယ်။ Amen ။ဧဖက်အခန်းကြီး3အငယ်20ကနေ21မှာကျွန်မเนาะဒီ version တစ်ခုပေါ့เนาะGW version ကိုကျွန်မရွေးထားတာဖြစ်တယ်အင်္ဂလိပ်လိုကျွန်မဖတ်ကြည့်မယ်เนาะ Glory belongs to God whose power is at work in us by this power he can do infinitely more than we can ask or imagine Glory belongs to God in the church and in Christ Jesus for all time eternity and eternity amen ဆိုတော့เนาะအင်္ဂလိပ်လိုမြန်မာလိုလည်းဖတ်ပါမယ်เนาะငါတို့၌ပြုပြင်သောတကူတော်အတိုင်းငါတို့တောင်းပန်ခြင်းစီသည်များထက်အလွန်ထူးခြားစွာပြုခြင်းကတက်နိုင်တော်မူသောဘုရားသခင်သည်ယေရှုခရစ်အားဖြင့်အသင်းတော်၌ကွာဆက်ဆက်ဖုံးကြီးစေတော်မူတည်းအာမင်နော်ဆိုတော့အင်္ဂလိပ်လိုထဲမှာရေးထားတာအရန်ရှင်းတဲ့အရာကဘာလဲဆိုတော့ glory belongs to god ဘုန်းတော်ကဖခင်အတွက်ပဲဖြစ်တယ်ဘုန်းတော်ကဖခင်ပိုင်တာဖြစ်တယ်အာမင်အရန်ရှင်းတယ်နော်အင်္ဂလိပ်လိုမှာဆိုကျမတို့ကဖခင်ရဲ့ဘုန်းကိုမလူယူမိဖို့အရန်ရေးကြည့်တာဖြစ်တယ်ဖခင်ကရှင်းလင်းစွာပြောပြီးသားတင်းတို့မှာပြုတဲ့အမှုတွေတင်းတို့မှာလင်းတဲ့အထွန်းလင်းတဲ့အရာတွေအားလုံးကငါရဲ့ဘုန်းတော်အတွက်ပဲဖြစ်တယ်တဲ့အာမင်ဆိုတော့နော်သူရဲ့တကူတော်အားဖြင့်ねလူเนาะသူရေးထားတာ by this power ဖခင်က whose power is at work in us ကျမတို့ကို power ပေးတယ်ကျမတို့ကိုလုံနိုင်စွမ်းပေးတယ်ကျမတို့ကိုအလင်းထွန်းလင်းစေတယ်ဆိုတာကသူ့ရဲ့ဘုန်းတော်အတွက်ဖြစ်တယ်လူအနေနဲ့မတက်နိုင်တဲ့အရာဖခင်ရဲ့ power ဆိုတော့ခါကြတော့ကျမတို့ရဲ့ power နဲ့ထပ်တော့ပိုကောင်းမှာပေါ့ဒါကြောင့်မို့ကျမတို့မလုံနိုင်တဲ့အရာကိုလူအနေနဲ့မလုံနိုင်တဲ့အရာကိုဖခင်ရဲ့ခွန်အားဖြင့်ကျမတို့လုံနိုင်တာဖြစ်တယ်။အဲ့ဒီအချိန်မှာဖခင်ရဲ့ဘုန်းတော်ထင်ရှားဖို့ရဲ့အတွက်ဖြစ်တာဖြစ်တယ်။ဘာလဲဆိုတော့အသင်းတော်မှာတဲ့သခင်ယေရှုရဲ့အသက်တာမှာဖခင်ဘုန်းတော်ထင်ရှားဖို့ရဲ့အတွက်တင့်ကိုပါဝါပေးထားတာဖြစ်တယ်။တင့်ကိုအလင်းပေးထားတာဖြစ်တယ်။အာမင်။ဆိုတော့လောကမှာဆိုလို့ရှိရင်ကျမတို့ celebrity တွေအများကြီးရှိတယ်။ Facebook မှာဆိုအခုဆိုပိုဆိုးတယ်နော်။ပေါ်လာလိုက်ခဏနေပျောက်သွားလိုက်။ဘုန်းကနေဆိုသူတို့ကတခုခုလှုပ်ပြလိုက်တဲ့အခါမှာကြော်ကြားသွားတာ။ဒါပေမဲ့အဲ့ဒီကြော်ကြားတဲ့အရာအဲ့ဒီထွန်းလင်းတဲ့အလင်းကအရန်ကြီးကြကြမခံဘူး။ဘာလို့လဲဆိုတော့သူတို့ဆက်တွေ့ထားတဲ့ connection မရှိတာဖြစ်နိုင်တယ်။ဆိုတော့ကျမတို့အသက်တာမှာလည်းအဲ့လိုပဲကျမတို့ကိုဖခင်ကအသုံးပြုလိုက်တဲ့အခါမှာအသုံးတော်ကျမတို့ကခံလိုက်ရတဲ့အခါမှာဖခင်ရဲ့ဘုန်းကကျမတို့အပေါ်
ရောက်သွားတဲ့အခါမှာကျမတို့ကကြော်ကြားတဲ့အရာလေးတွေအလင်းထွန်းလင်းနိုင်တဲ့အရာလေးတွေရှိလာတယ်။အဲ့ဒီအရာမှာကျမတို့မာမာနမကြီးသွားမိဖို့အရန်ရည်ကြီးတာဖြစ်တယ်။အဲ့ဒီအရာမှာမာနကြီးသွားတဲ့ဆိုအဲ့ဒီအလင်းလေးကုန်သွားတဲ့အချိန်မှာဖျောင်းနိုင်ဆိုရင်အဲ့ဒီမီးစာလေးကုန်သွားတဲ့အခါမှာပြီးသွားပြီ။ဒါပေမဲ့ကျမတို့ကအဲ့လိုမဟုတ်ဘဲနဲ့အမြဲတမ်းဖျားနဲ့ဆက်ဆက်နေတော့အသက်တာဖြစ်ပြီဆိုရင်တော့မီးစာကကျမတို့ရဲ့အသက်တာမကုန်မချင်းထွန်းလင်းနိုင်မှာဖြစ်တယ်။အာမင်။ကျွန်တော်ကျမဒီကနေ့မှာအဆုံးသက်နေနဲ့ကျမတခုတက်တည်ခံရင်းနဲ့ကျမဒီနေရာမှာအဆုံးသက်ချင်တာဖြစ်တယ်။အဲကျမတို့ပြီးခဲ့တဲ့လကတော့ဆရာတယောက်နဲ့မြမပြီမှာအလွန်အသုံးပြုတဲ့မြမဆရာပေါ့နော်။ဒါပေမဲ့သူကနိုင်ငံခြားမှာနေတာဖြစ်တယ်။အဲ့ဒီဆရာတယောက်နဲ့ကျမတို့မိတ်ဆုံစားခွင့်ရတယ်။ကျမတို့မိသားစုအတူတကွဖျားနော်အခွင့်ပေးတဲ့အခါမှာကျမတို့မိတ်ဆုံစားခွင့်ရတဲ့အခါမှာဆရာပြောတဲ့အရာကကျမရဲ့အသက်တာမှာတူထီတာဖြစ်တယ်ကျမနှစ်ပတ်သုံးပတ်လောက်အဲ့ဒီအရာကိုပဲကျမနှလုံးသားထဲမှာရှိနေတယ်စင်ကျင်မိတဲ့အရာဖြစ်တယ်အဲ့ဒါကိုဒီကနေ့မှာကျမပြန်ပြောမှာဖြစ်တယ်ဆိုတော့ဘာလဲဆိုတော့ဆရာရဲ့နာမည်တော့မပြောတော့ဘူးဆရာကဖခင်အရန်သုံးပြူတာဖြစ်တယ်ဆိုတော့သူ့ကိုနော်တီးတဲ့လူမြောက်များစွာရှိတဲ့အခါမှာသူကနိုင်ငံခြားမှာလည်းနေတဲ့အခါမှာမြမပြီကသူ့ကိုတီးတဲ့အသင်းယုံကြည်သူတယောက်ကမေးတယ်ပေါ့နော်ကျမတို့မိသားစုမြမပြီမှာဘယ်အတင်းတော်မှာပါဝင်ပါရင်ကောင်းမလဲဘယ်အတင်းတော်ကဖခင်တော်တကယ်ပဲဖခင်အသက်ရှင်တဲ့အတင်းတော်ဖြစ်တယ်လေအဲ့ဒီအတင်းတော်မှာကျမတို့ကဆရာ recommend လုပ်ပါအဲ့ဒီအတင်းတော်မှာကျမတို့တကယ်ပဲအသက်တာကိုစိုက်ပျိုးချင်တာဖြစ်တယ်ဆိုပြီးဖခင်ရဲ့လူဆရာကိုမေးတဲ့အခါမှာနော်အဲ့ဒီဆရာကဗာပြန်ပြောလဲဆိုတော့ HWC အတင်းတော်ကိုရန်ကုန်မှာရှိတဲ့ HWC အတင်းတော်ကိုသွားပါဘာလို့လဲဆိုတော့ HWC အတင်းတော်မှာသခင်ယေရှုကိုတွေ့တယ်နော်ဆရာကမျက်အတင်းတော်ကိုမှာဖခင်ကိုသခင်ယေရှုကိုမျက်ဝါးထင်ထင်မြင်ရတာဖြစ်ပေမဲ့ HWC အတင်းတော်မှာဟောပြောနေတဲ့နှုတ်ကပတ်တော် HWC Praise and Worship မှာသခင်ယေရှုကိုကိုးကွယ်နေတဲ့အရာ volunteer တွေ HWC မှာလုပ်နေတဲ့ volunteer တွေထဲမှာ HWC အတင်းတော်ရဲ့ volunteer တွေထဲမှာသခင်ယေရှုရဲ့နှလုံးသားကိုတွေ့တဲ့အခါမှာဆရာက recommend လုပ်တာဖြစ်တယ်ဆိုတော့အဲ့ဒီအရာကကျမရဲ့အသက်တာကိုအရန်တိုးထီတာဖြစ်တယ်ငါတို့ HIC အတင်းတော်ကိုကျမတို့လှုပ်ဆောင်နေတဲ့အရာတွေအများပါကျမကိုကျမပြန်ပြောတာဖြစ်တယ်နေ့တူကအသက်တာမှာကျမတို့ဒီ function ကြီးတစ်ခုလဲဖို့ရန်အတွက်လှုပ်ရတာအများတယ်ဒါပေမဲ့ကျမတို့အသက်တာမှာသခင်ယေရှုကိုအဓိကပေးတဲ့အရာရောက်ရလား praise and worship လုပ်တယ်ဖခင်ကိုတကယ်ကိုးကွယ်တော့အသက်တာနဲ့ကျမတို့နောက်ကကိုးကွယ်ရှာရလားနောက်ကဘက်တော့ဟောပြောတယ်ဖခင်စကားပြောပါစီဆိုပြီးဟောပြောတာမျိုးမဟုတ်ဘဲနဲ့ဟောတကယ်ပဲသခင်ယေရှုရဲ့ဘုန်းတော်ထင်ရှားဖို့အတွက်သခင်ရဲ့ဘုန်းကိုထင်ရှားဖို့ရန်အတွက်ဟောပြောတော်သူများဖြစ်ကြရဲ့လား service တစ်ခုလေးပြီးဖို့ရန်အတွက်လုပ်နေတာမဟုတ်ဘဲနဲ့အသင်းတော်ကဖခင်ရဲ့အသင်းတော်ဖြစ်တယ်ဖခင်သခင်ကြွလာပြီးတော့ဘုန်းတော်ထင်ရှားတဲ့အသင်းတော်ဖြစ်ဖို့ရန်အတွက်ကျွန်တော်တို့လှုပ်ဆောင်နေရဲ့လားကျွန်တော်တို့ရဲ့တနင်္လာကနေစနေနေ့တူကအသက်ရှင်တဲ့အချိန်မှာရောကျမဆိုလို့ရှိရင်ကလေးနှစ်ယောက်နဲ့ဟောတော့အတင်းတော်နဲ့ကျမမိသားစုအတွက်ကျမရဲ့အနာဂတ်တိုးတက်ဖို့အတွက်လုပ်တဲ့အရာတွေတဲမှာပဲလဲထွက်မနေပဲနဲ့ဖခင်ကျမတို့ကိုဒီလောကမှာထားထားတဲ့အရာလုံဆောင်သမျှအရာအလုံးမှာသခင်ယေရှုပါပြီလားဒီကနေ့မှာကျမတို့ပြန်လဲပြီးတော့စမ်းစစ်ရအောင်ကျမတို့ရဲ့အတင်းတော်ကိုတပြင်းလူတယောက်ကလာကြည့်တဲ့အခါမှာသခင်ယေရှုကိုတွေ့ရလားကျမတို့အသက်တာလှုပ်ဆောင်တဲ့အရာတွေအားလုံးမှာကိုသခင်ယေရှုပါပြီလားသခင်ယေရှုကိုဘုန်းတော်ထင်ရှားစေသောအသက်တာဖြစ်ပြီလားဆိုတာကိုဒီနေ့မှာကျမတို့ပြန်လည်ပြီးတော့စမ်းစစ်ရအောင်မိတ်ဆွေလှုပ်ဆောင်နေတဲ့အရာတွေထက်မှာဘုရားဘုန်းကြီးသောအသက်တာဖြစ်ဖို့ရန်အတွက်ရောက်ချင်းစီတိုင်းကိုဖျားရှင်ကောင်းချီးပေးပါစီအာမင်